ပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်ပြောပြပေးမှာကတော့ဖုန်းနေမှာပေါ့နော်ဖုန်းရဲ့မျက်နှာပြင်စခွင်ကကျွန်တော်တို့ဒီခဏပိတ်တာပေါ့နော်ဖုန်းဝယ်ရတာဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းမျိုးဖြစ်တတ်ပါတယ်သူတို့ကဖုန်းရဲ့လောကို15စက္ကန့်လောက်ပဲသူတို့ထားပြတဲ့အတွက်ကြောင့်မလို့ခဏလောကြပြဿနာကြောင်းရပါတယ်ဟုတ်ကဲ့ဒီနီလန်းလေးကိုဖြည့်ရှင်းတဲ့နည်းကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ setting နဲ့ဝင်လိုက်ကြအောင်ကျွန်တော်ဒီ setting နဲ့ရောက်ပြီးဆိုတာနဲ့ဖုန်းတစ်လုံးနဲ့တော့မတူဘူးပေါ့ဗျာဒါပေမဲ့အများဆုံးအဖြစ်တော့ဒီစာလေးကိုမှတ်ထားပါနော်ဖုန်းထဲမှာဒီစာလေးကအမြင်ပါပါတယ်ဒီကောင်လေးပေါ့နော်ဒီစာလေးပေါ့နော်ဒီကောင်လေးကိုမှတ်ထားပါဒီကောင်လေးတော့တစ်ချက်ဝင်ပြရဖြစ်ပါတယ်ချက်ဝင်လာပါဝင်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဒီကောင်လေးကိုတစ်ချက်တော့ပါဒီမှာဒီကောင်လေးပေါ့နော်auto lock ဆိုတဲ့ကောင်လေးပေါ့နော်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုရင်ကိုရွေးချယ်လို့ရတယ်ပေါ့နော်ကိုရဲ့ဖုန်း15စက္ကန့်ထားမလား30စက္ကန့်ထားမလား10မိနစ်ထားမလား2မိနစ်ထားမလား3မိနစ်10မိနစ်30မိနစ်စသဖြင့်ဖြစ်ပေါ့နော်ကိုကခဏအပြင်လောက်ကြတာမကြိုက်ဘူးဆိုရင်တော့အနည်းဆုံး2မိနစ်5မိနစ်လောက်ထားပေးနေတာပေါ့နော်ကျွန်တော်ဆိုရင်တော့အမြဲတမ်း5မိနစ်လောက်ပုံမှန်ထားတယ်15စက္ကန့်ကျတော့ခဏပဲပေါ့နော်ဟုတ်ကဲ့ဒီနည်းလမ်းလေးကိုလုပ်ကြည့်ပါအရင်လွယ်ကူပါတယ်ဒီတည်းရဲ့လူတွေရည်ရွယ်ပါတယ်